ကောင်းတဲ့အခွင့်အရေးတွေရရှိဖို့ Pro One Member Application ကိုတုံးချစို့ James Bond ဇက်ဆောင်မင်းသားတင့်နေရအတွက် Tom Hardy ကရေပန်းအစားဆုံးဖြစ်လာကြောင်းသိရပါတယ် Daniel Craig ကသူ့ရဲ့နောက်ဆုံး James Bond ဇက်ကားဖြစ်တဲ့ No Time to Die အပြီးမှာကမ္ဘာကျော် British ထောက်လှမ်းရေး Agent ဇက်ရုပ်ကနေအနားယူတော့မယ်လို့အတည်ပြုထားပြီးသားဖြစ်ပါတယ်ဒါကြောင့် James Bond ဖြစ်တရုတ်ဆောင်မဲ့မင်းသားတက်လက်ကိုထုတ်လုပ်သူတွေကရွေးချယ်သွားမှာဖြစ်ပါတယ်အသက်43နှစ်အရွယ်ဟာဒီကအစမ်းတရုတ်ဆောင်မှုအစီအစဉ်တွေမှာအခြေအနေအကောင်းဆုံးဖြစ်ခဲ့ပြီးတော့ James Bond အသည့်အနေနဲ့ရေပန်းအစားဆုံးအဆင့်ကိုရောက်လာပါတယ်ဒါပေမဲ့ဒီသတင်းတွေကိုကာယကံရှင်ကရော EON Production Company ကပါအတိမပြုသေးပါဘူးနှိစက်သူတွေကတော့ဟာဒီက James Bond အသည့်ဖြစ်တယ်ဆိုတာကို November လလောက်မှာတရားဝင်ထုတ်ပြန်ဖွယ်ရှိနေတယ်လို့မှတ်ချက်ပေးထားပါတယ် Chris ပါဝင်တရုတ်ဆောင်ထားတဲ့နောက်ဆောင် James Bond ရုပ်ရှင်No Time to Die ကတော့ကတ်ယောဂကရရကြောင်မူလမျောလင့်ထားတာတက်တနည်းလောက်နောက်ကျသွားပြီးတော့ November လကျမှရုံတည်မှုစီစဉ်ထားတာလည်းဖြစ်ပါရဲ့ရှင်